ါရှင်ကျမတို့ဒီတော်လန်ရေးခီးရအခုဒီရှေ့လာဆိုလို့ရှင်ပေါ့နော်ကျမတို့နှစ်မြက်ဒီပါအချိန်ကိုရောက်တော့မှာပေါ့နော်ဖေဗရူလာဆိုလို့ရှင်ကျမတို့တော်လန်ရေးခီးနှစ်နှစ်ပြည့်တော့မယ်ဆိုတော့ဒီကြားထဲမှာကျမတို့အကြံဖက်အာနာသိန်းစစ်ကောင်စီကိုမီလန်မျိုးစုံနဲ့ဆန့်ကျင်တော်လှန်နေကြတယ်။ဆန့်ကျင်တော်လှန်နေကြတဲ့နေရာမှာအရန်အရေးကြီးတဲ့ဒီအကြံဖက်စစ်ကောင်စီရဲ့ဝင်ငွေရမဲ့နီလန်နေကိုလည်းကျွန်တော်တို့မဖြစ်မနေကိုခေါင်းထဲထည့်ထားပါမယ်။ဒီအကြံဖက်စစ်ကောင်စီရဲ့ဝင်ငွေရစေတဲ့နီလန်နေနဲ့သူတို့တွေထုတ်ကုန်နေသူတို့ရဲ့ဝင်ငွေရလမ်းကြောင်းတွေမှာစီးစင်းနေတဲ့စီးပွားရေးအရင်းမြစ်တွေကိုကျွန်တော်တို့တကယ်ကိုဖြတ်တောက်နိုင်မှသာလေကျွန်တော်တို့ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကျွန်တော်တို့အပြစ်မဲ့တဲ့ဒါမြေပြင်ကသူရဲကောင်းတွေအတွက်အတက်နိုင်ဆုံးကျွန်တော်တို့ကောက်ွယ်ပေးနိုင်ပါပါဘာဖြစ်လို့လဲဆိုတော့ဒီအကြံဖက်စစ်ကောင်စီကနေပြီးတော့ဝင်ငွေရလမ်းကြောင်းတွေကနေပြီးတော့ရှားလာတဲ့ဝင်ငွေတွေနဲ့လက်သက်တွေကြီးစံတွေဟာကျွန်တော်တို့ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကိုခြွေမဲ့လက်နက်တွေဖြစ်ပါတယ်အဲ့အတွက်ကြောင့်မို့အကြံဖက်စစ်ကောင်စီရဲ့ဝင်ငွေရစီမဲ့လမ်းကြောင်းတွေအားလုံးကိုကျမတို့ပြည်သူတွေကပြင်းပြင်းထန်ထန်ကိုစန့်ကျင်တော်လှန်ကြဖို့အရေးကြီးပါတယ်။အဲ့တော့ကြောင့်မလို့ကျန်းဖက်စစ်ကောင်စီရဲ့ဒီဝင်ငွေရစီတဲ့နီလန်းနေသူတို့ထုတ်လုပ်တဲ့စီးပွားရေးထုတ်ကုန်တွေအားလုံးကိုပြည်သူတွေကမတုံ့ဆွဲပဲနဲ့နေပြချဖို့ဒီနေရာနေမြစ်တာရခံလိုပါတယ်။လွတ်လပ်ရေးအနှစ်သာရခံစားရဖို့စစ်တပ်ထုတ်ကုန်တပိတ်မောက်စု